အမျိုးသားညီညွတ်ရေးအစိုးရ NUG ကမြန်မာနိုင်ငံအပေါ်စီးပွားရေးပိတ်ဆို့ရန်လှုံ့ဆော်ပြီးတိုင်းရင်းသားလက်နက်ကိုင်များကကုန်သွယ်ရေးလမ်းကြောင်းများပိတ်ဆို့ခြင်းနဲ့တည်ငြိမ်အေးချမ်းမှုပြတ်ပြားအောင်ဆောင်ရွက်နေတာကြောင့်တိုင်းပြည်စီးပွားရေးအခက်အခဲဖြစ်နေရတယ်လို့အကြမ်းဖက်စစ်ကောင်စီမရောက်နိုင်ကညှိတွားနေတယ်လို့သိရပါဗျ။စစ်ကောင်စီရဲ့ဝင်ကြီးအဆင့်အစည်းအဝေးနဲ့စစ်ကောင်စီဝင်များရဲ့အစည်းအဝေးများမှာထိုကဲ့သို့စစ်ကောင်စီမရောက်နိုင်ကညှိတွားနေခြင်းဖြစ်တယ်လို့နေပြည်တော်စစ်ဘက်သတင်းမြစ်ကပြောဆိုထားပါဗျ။အကြမ်းဖက်စစ်ကောင်စီမရောက်နိုင်ကမြန်မာနိုင်ငံဟာစီးပွားရေးတိုးတက်အောင်ဆောင်ရွက်နိုင်တဲ့ရေကန်မြေကန်ကောင်းများတဲ့လူသားချင်းမြေများရှိပြီးဖြစ်ကြောင်းတို့ရမှာအန်ယူဂျီမျိုးသားညီညွတ်ရေးဆိုရကစီးပွားရေးအရာပိတ်ဆို့ခြင်းတိုင်းဒေသလက်နက်ကိုင်တပ်ဖွဲ့များကကုန်သွယ်ရေးလမ်းကြောင်းများကိုပိတ်ဆို့ခြင်းနဲ့တည်ငြိမ်အေးချမ်းမှုပြတ်ပြားစေရန်ဆောင်ရွက်၍ကုန်စည်စည်းမှုတွေကိုနှောင့်နှေးပိတ်ဆို့အောင်ဆောင်ရွက်နေခြင်းများကြောင့်တိုင်းပြည်စီးပွားရေးအခက်အခဲများဖြစ်ပေါ်နေရကြောင်းနိုင်ငံစီးပွားရေးမကောင်းမွန်တော့ဘဲကြံ့ဝေတန်ဖိုးထိုးချနေရခြင်းမှာအန်ယူဂျီနဲ့တိုင်းဒေသလက်နက်ကိုင်များရဲ့နှောက်ယှက်မှုများကြောင့်ဖြစ်တယ်လို့ပြောဆိုလိုက်တာပါထို့ကြောင့်စီးပွားရေးပိတ်ဆို့မှုနဲ့ကုန်သွယ်လမ်းကြောင်းဖြတ်တောက်နေမှုများကိုကျော်လွှားနိုင်ဖို့ကြိုးစားရမှာဖြစ်ကြောင်းထို့သို့ကျော်လွှားနိုင်မယ်ဆိုပါကကုန်သွယ်မှုများကောင်းမွန်လာပြီးနိုင်ငံစီးပွားရေးပိုမိုတိုးတက်ကာငွေကြေးတန်ဖိုးများလည်းတိုးတက်လာနိုင်မှာဖြစ်တယ်လို့စစ်ကောင်ဆောင်ကပြောဆိုထားတာပါထို့ပြင်မြန်မာနိုင်ငံအတွင်းကိုသွင်းကုန်များကိုဖြစ်နိုင်သမျှလျှော့ချဖို့မြန်မာနိုင်ငံမှာထွက်ကုန်များကိုပို့ကုန်ဖြစ်တင်ပို့ဖို့ထုတ်ကုန်များပိုမိုထုတ်လုပ်နိုင်ရေးကြိုးပမ်းဆောင်ရွက်သွားရန်လိုအပ်ပြီးပြည်တွင်းစားသုံးမှုဖူလုံရေးကိုအလေးထားဖို့အထူးသဖြင့်နှစ်စဉ်ပြည်မြစားသုံးစီဒေါ်လာတန်900မှတန်600အတွင်းပြပမှတင်သွင်းနေရမှုကိုပြည်တွင်းဖူလုံဂျိုးပန်းဆောင်ရွက်ခြင်းဖြင့်နိုင်ငံငွေကုန်ကြမ်းမှုကိုရော့ချစေမှာဖြစ်ကြောင်းတရားစတာတာများတရားမဝင်ထုတ်လုပ်ခြင်းရောင်းဝယ်ခြင်းနဲ့တရားမဝင်ကုန်သွယ်မှုများမဖြစ်ပေါ်စေရေးကြက်မှတ်ဆောင်ရွက်ကြဖို့စစ်ကောင်ဆောင်ကညွှန်ကြားထားပါတယ်ထို့အတူမြန်မာနိုင်ငံအတွင်းသို့စက်သုံးစီတင်သွင်းမှုများကိုတတ်နိုင်သမျှလျှော့ချပြီးနိုင်ငံငွေကုန်ကြမ်းမှုနှဲပါစေရေးဆောင်ရွက်ဖို့လည်းစစ်ကောင်ဆောင်မရောက်နိုင်ကညွှန်ကြားလိုက်တယ်လို့သိရပါတယ်လောက်ကမ်းမျိုးကိုစစ်ကောင်စီကဒုတိယကြိမ်လေယာဉ်နဲ့ပုံကျဲတိုက်ခိုက်မှုကဟိုတယ်ဝန်ထမ်းနှစ်ဦးသေဆုံးပြီးတအူးအပြင်းထန်ဒဏ်ရာရရှိသွားတဲ့အကြောင်းကိုလည်းဖော်ပြပေးချင်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလောက်ကမ်းမျိုးကိုစစ်ကောင်စီကဒုတိယကြိမ်လေယာဉ်နဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်ဟိုတယ်ဝန်ထမ်းနှစ်ဦးသေဆုံးပြီးတအူးအပြင်းထန်ဒဏ်ရာရရှိသွားတယ်လို့ MNDAA သတင်းမြစ်များကဖော်ပြထားပါတယ်။ဇူလိုင်လ23ရက်နေ့ညတကောင်ချိန်အကြမ်းဖက်စစ်တပ်ရဲ့တိုက်လေယာဉ်တွေကလောက်ကမ်းမျိုးဈေးဟောင်းနေရာကိုဘုံးနဲ့ကျဲချခဲ့ပြီးထိုသို့ပုံကျဲချတာကြောင့်လက်ကီဟိုတယ်မှာအဆောင်အဖြစ်နေထိုင်တဲ့ဝန်ထမ်းတဦးတည်ဆုံးခဲ့ကောင်တည်ဆုံးသူတို့မှာအမျိုးသမီးတဦးနဲ့မျိုးသားတဦးဖြစ်ပြီးအခြားသောဝန်ထမ်းတဦးမှာလည်းအပြင်းထန်ဒဏ်ရာရရှိထားတယ်လို့သိရတာပါဟိုတယ် housekeeping ဝန်ထမ်းတဦးတည်ဆုံးတယ်အခြားဝန်ထမ်းတွေကမှန်ကွဲစာတွေစိုက်ပြီးဒဏ်ရာရတယ်ဟိုတယ်ကပိတ်ထားတာလေယာဉ်နဲ့ဘုံးကျဲတဲ့အချိန်မှာဟိုတယ်ဝန်ထမ်း9ဦးအနက်မန်နေဂျာအပါဝင်6ဦးကတတိယထပ်မှာရှိနေပြီးတော့ဆုံးသွားတဲ့ဟိုတယ်ဝန်ထမ်းတဦးနဲ့ဒဏ်ရာရတဲ့တဦးကဟိုတယ်ပထမထပ်မှာရှိနေတာပါလို့လောက်ကင်မှာ MNDAA သတင်းမြစ်ထံကသိရပါတယ်ဇူလိုင်လ14ရက်နေ့ကလည်းအကြမ်းဖက်စစ်ကောင်စီရဲ့လေတပ်ကလောက်ကင်ကိုပထမဆုံးချိန်ဖြစ်ဘုံကျဲခဲ့ပြီးအရသာပြည်သူတို့တေဆုံးထားပါသေးတယ်။အကြမ်းဖက်စစ်ကောင်စီတပ်များကအရသာပြည်သူများနေထိုင်တဲ့နေရာများကိုဥတီတိုက်ခိုက်နေခြင်းကအကြမ်းဖက်လုပ်ရဖြစ်ပြီးပြည်သူများရဲ့အသက်အိုးအိမ်စီစဉ်ကိုချိမ်းချောက်နေတဲ့လုပ်ရဖြစ်တယ်လို့ MNDAA ကထုတ်ပြန်ပြောဆိုထားပါတယ်။